င်္ဂလာအပေါင်းနဲ့ပြေဝကြပါစေခင်ဗျာဒီကနေ့ထိမ့်သိမ့်မျှဝေနန်းစဉ်အမွေမဟာဂီတအစီအစဉ်ကနေတင်ဆက်မဲ့တေးသချင်းကတော့မှန်ညောင်တင်စာအစချင်းဝတ်တော်ယုံသချင်းဖြစ်ပါတယ်ခင်ဗျာကုန်းပေါင်ခေဒေးဗျူစားဆိုတူရဲ့လက်ရာတေးတစ်ပုဒ်ဖြစ်ပြီးနန်းဆောင်တော်အတွင်းရှိပန်းခုံတော်များမှာပွင့်ဖူးမှွေးပြက်နေတဲ့ပန်းပေါင်းစုံရဲ့အလှအပနဲ့တင့်တယ်ခန္ဓာပုံညီလာခံသဘင်စင်ရင်ကျင်းပချိန်၌ထဲဝါခညာကြက်တည်ရှိပုံတို့ကိုပုံဖော်ရေးဖွဲ့ထားတာဖြစ်ပါတယ်ခမညာဝက်လက်စီဝါကိုအသုံးပြုတီးခတ်ရတာဖြစ်ပြီးဘွဲ့တူဂုံတူးများချီးမြင့်အံ့နှင်းတဲ့အခမ်းအနားများမှာမင်္ဂလာယူကတီးခတ်ဂုဏ်ပြုလေးရှိတဲ့တေးအမျိုးအစားဖြစ်ပါတယ်ခမညာခံစားအားပေးကြပါစို့လားခမညာဆုံးစွာထူလာ